ရေတကယ်လိုအပ်နေတဲ့နေရာတွေကိုရောက်ရှိဖို့လိုအပ်တယ်လို့ရေပေးမိပေးကြိုတင်ကာကွယ်ရေးအတွက်ဆွေးနွေးခဲ့တဲ့လွှတ်တော်ကိုယ်စားလှယ်တွေကထောက်ပြပြောဆိုလိုက်ပါတယ်လင်းဆက်အောင်ကပြပို့ထားပါတယ်ခင်ဗျာ မလာတွေ့ရေပေါ်ရေအကူကြီးတောင်းထားတဲ့ရွာပေါင်း1200နီးပါးစီနေတဲ့အချိန်မှာရေအမှန်တကယ်လိုအပ်နေတဲ့ရွာတွေကိုရောက်ရှိဖို့လိုအပ်တယ်လို့တွန်းတင်းမြို့ကရေပေးမိပေးကြိုတင်ကာကွယ်ရေးဆွေးနွေးပွဲမှာအခုလိုတောင်းဆိုလိုက်တာပါ တွန်းနေကြတာငားနေတာစိတ်ကောက်နေတာမကျေစားပါနဲ့။ကျေစားပါတဲ့ခါမှာကျွန်တော်တို့ရန်ကုန်မြို့ပေါ်နဲ့လာလို့ကြောက်တယ်။ကျွန်တော်တို့ဒီတွန်းနေမြို့ရယ်သွားပြီးစားပါတယ်။အဲ့လိုသွားလို့တဲ့ခါမှာကျွန်တော်တို့အမှန်တကယ်လိုအပ်တဲ့နေရာတွေကိုဒါဒင်းကျပ်အတွက်ရောက်ရှိဖို့လိုအပ်ပါတယ်။အဲ့ဒီညအပူချိန်လုံခဲ့မှုဖြစ်မဲ့အချိန်တွေကမက်လာဧပြီလနဲ့မေလာတို့မှာဖြစ်ပြီးမြန်မာနိုင်ငံတန
ဒီကတ္တရာတွေကိုရေတူဖြည့်ရှင်းဖို့တယ်ရေရှည်ဖြည့်ရှင်းဖို့ကိစ္စတွေကိုတိုင်ပင်ခဲ့ပါတယ်ပြီးတော့အရင်ထောက်ထားခဲ့တဲ့ကံတွေကောနေတဲ့ကံနှစ်ကံတော့ပတ်ကြည့်ခဲ့ပါတယ်တော့နေမျိုးတွေကတော့တနေ့မျိုးတွေမြို့မျိုးပါတွေရဲ့ဌာနဆိုင်ရာကြီးခဲ့တွေနဲ့တလားမျိုးတွေတော့ဆိုတနေ့မျိုးတွေဖွံ့ဖြိုးတိုးတက်ရေးကိစ္စတွေတော့တနေ့မျိုးတွေမှာရေးဆိုင်မဲ့တဘာပေးရတဲ့ကာ
ကျွန်တော်ကလင်းဆက်အောင်ပါ